မိမိတို့ဒေသအတွင်းရှိစစ်အာဏာရှင်နှင့်၎င်းတို့၏တောက်တိုင်အဖွဲ့အစည်းများကိုပြစ်မှတ်ထားထိန်းချုပ်ကြပါမြို့သားညီညွတ်ရေးဆိုရာ NUG ကစစ်ကောင်စီကိုပြန်လည်ခုခံကြဖို့ပြည်သူတော်လှန်ရေးကြေညာပြီးတဲ့နောက်ပိုင်းမှာရည်စုံမြို့နယ်ကကျေးရွာအုပ်ချုပ်ရေးမှူးတချို့နှုတ်ထွက်စာတွေအပြန်ဆိုင်တင်လာကြပါတယ်ရည်စုံမြို့နယ်တဲကကျေးရွာအုပ်စုတွေဖြစ်တဲ့ပရိမာ၊မအူအောက်ဆိုင်၊ကိုင်း၊မိုးခွဲ၊ကံဦးစတဲ့ကျေးရွာအုပ်စုတွေကအုပ်ချုပ်ရေးမှူးတွေဟာစက်တင်ဘာ9ရက်နေ့နဲ့10ရက်နေ့တွေမှာနှုတ်ထွက်လို့ကြောင်းမြို့နယ်ထွေးဦးရုံးမှာထွက်စာတင်ကြတာဖြစ်ပါတယ်။ရည်စုံမြို့နယ်တပိတ်ကောင်းဆောင်တယောက်ဖြစ်တဲ့ကိုဝေရန်နိုင်ကတော့အယူကြီးကနှုတ်ဆော်ထားတဲ့အတိုင်းပြည်သူခုခံစစ်စတင်ချိန်မှာဝန်ထမ်းတွေအနေနဲ့ပြည်သူနဲ့ပူးပေါင်းဖို့လိုတယ်လို့ပြောပါရတယ်။အဲဒါလည်းအကျိုးဆုံးရမှာပါဗျာ။နောက်တောင်ကြာနေလို့ပြောရမယ်ဆိုရင်လည်းအကျိုးဆုံးရမယ်အလုပ်အဲ့ဒါတော့ကျွန်တော်တို့ဒီညာကြီးသမဒါကြီးပြောသလိုပေါ့နော်ဒီကျွန်တော်တို့ဒီခုပဲစားတဲ့နေရာစားပြောဒါဒီလူရှင်ကခိုးလုံးနေပြီပေါ့ညာနော်စစ်ကောင်စီရန်တရားမှာပါဝင်ပြီးတာဝန်ထမ်းဆောင်ပေးနေတဲ့အုပ်ချုပ်ရေးမှူးတွေအပါအဝင်တရင်ပေးဒလန်လို့ယူဆရတဲ့သူတွေကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေရဲ့လုံခြုံတပ်ဖြတ်မှုတွေဟာနိုင်ငံအနှံ့နေစဉ်ဖြစ်ပေါ်နေစေဖြစ်ပါတယ်။ရန်ကြီးအုပ်ချုပ်ရေးမှူးတရားနယောက်တပ်ဖြတ်ခံရပြီးစစ်တပ်နဲ့ပတ်သက်လို့တပ်ဖြတ်ခံရသူဟာစုစုပေါင်းလူပေါင်း900ကျော်တပ်ခံရတယ်လို့စစ်ကောင်စီဘက်ကထုတ်ပြောထားပါတယ်။လက်ရှိစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ဖြစ်တဲ့ဝန်ထမ်းတွေအနေနဲ့ပြည်သူနဲ့အချိန်မီပူးပေါင်းပေးကြဖို့ရည်စုံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတိုက်တွန်းပါတယ်။ပြည်သူ့ဒေါ်လာရေးအတွက်ဆန္ဒရှိတယ်လို့လည်းနှုတ်ထမှာပေါ့တချို့လည်းကြောက်ရယ်နှုတ်ထမှာပေါ့အဲ့ဒီမျိုးမျိုးမျိုးမှာဒါမှတော့ညရောညုံပေးထားကြမတန်းရနဲ့လို့ပြောထားတာပဲလေအဲ့တော့တကယ်ဒီသူအတွက်ဝင်နေဆိုရင်ဒါမှတော့ဒီစကားနားထောင်ကြမှာပေါ့ဗျာပေါ့ကြားလာတဲ့စင်းတွေအရာရည်စုံမျိုးနဲ့အတွင်းကအကျိုးရအုပ်ချုပ်ရေးမှု၅ဦးနှုတ်ထဆာတင်ကြောင်းသိရပေမဲ့ဒီထက်ပိုများနိုင်ကြောင်းဒေသခံတွေကပြောပါတယ်ဒါအပြင်စကိုင်းတိုင်းကျွန်းလာမြို့နယ်အတွင်းကကြေးရွာတွေမှာလည်းဒီလအတွင်းအုပ်ချုပ်ရေးမှုတွေနှုတ်ထွက်နေကြကြောင်းသိရပါပါတယ်ခင်ဗျာ